ဆိုကျွန်မဒီထဲမှာရှိတဲ့မိသားစုတွေထဲမှာအာကျွန်မအကိုကြီးတယောက်ကိုဖိတ်ခေါ်ခြင်းနဲ့သူကရစီပွားရေးလုပ်ငန်းလုပ်နေတဲ့သူဖြစ်တယ်ဆိုတော့ဒီထဲမှာလည်းစီပွားရေးလုပ်ငန်းလုပ်နေတော့သူများစွာရှိတဲ့အတွက်တောင်ဒါကသင်တို့အတွက်ကောင်းကြီးမင်္ဂလာဖြစ်မယ်လို့ကျွန်မယုံကြည်ပါတယ်ဒါကြောင့်အာကိုကောင်းသက်ရှိမယ်ဆိုတစ်ချက်လောက်ကျေးဇူးပြုအားလုံးလက်ခုပ်တီးပြီးကြိုဆိုကြရအောင်ဒါကုန်ခဲ့တဲ့တရက်ကကျွန်မရဲ့မွေးနေ့မှာသူ testimony လေးကိုပြောလိုက်တဲ့အရာကျွန်မအယံခွန်အားရတယ်ဒီအရာကတခြားသူတွေအတွက်လည်းတိဆောက်ခြင်းဖြစ်မယ်ဆိုတာယုံကြည်တဲ့အတွက်ကြောင့်မလို့ပြန်ပြီးတော့ sharing လုပ်တာဖြစ်တယ်10 minutes လောက်နော်ဟုတ်ကဲ့ကျွန်တော်ကဆန်လုပ်ငန်းလုပ်ပါတယ်ဆန်လုပ်သက်က28 years လောက်ရှိပါပြီကျွန်တော်ဆန်ကဟောအိတ်လဲဒီစိတ်စားလဲဒီစိတ်နဲ့ကျွန်တော်ဆန်ကိုယူမှုလုပ်ခဲ့ပါတယ်သို့တော်လည်းကျွန်တော်ဆန်ဝယ်ဆူတောင်းရမယ်ဆန်ရောင်းရင်ဆူတောင်းအောင်ဆိုတော့သတိတရားမှကျွန်တော်သိပါတယ်အဲဆရာကြီးရဲ့တုံတင်ချက်ဖြစ်အများကြီးကျွန်တော်ကောင်းကြီးဖြစ်ပါတယ်အဲအဲ့ထက်မှထူးခြားရက်ကဒီ17ရက်12ရက်17လမှာဆရာမပရော့ဖက်ပြုပါတယ်ဒီခမ်းမထဲမှာဧပြီ9ရက်နဲ့စက်တင်ဘာ17ရက်ကဏ္ဍနှစ်ခုတွဲပြီးတော့မြင်နေမတ်တရက်ပါဆိုတော့ကျွန်တော်လည်းကိုမွေးနေတော့ကိုဟိုမင်းတဲ့လူပါတိုးတော်လဲကျွန်တော်တို့နှစ်ယောက်ကရုပ်တရက်ကျွန်တော်မျိုးသမီးကသတိပေးတော့ကျွန်တော်တို့ကျုံထားလိုက်ပါတယ်ကျုံထားတဲ့အချိန်မှာဆရာမပရော့ဖက်ပြုတယ်အာသင်လုပ်ငန်းမှာဟိုရာကုန်ကဲသို့အာတူပွားခြင်းရှိမယ်အဲဆိုတော့ကျွန်တော်စဉ်းစားတယ်ကျွန်တော်စုလဲစုတောင်းတယ်ကျွန်တော်ကဆန်ကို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 လူအနေနဲ့ကျွမ်းကျင်တယ်လို့ကျွန်တော်ယူဆထားပါသို့တော်လည်းကျွန်တော်ဘုရားသခင်ကဘာဉာဏ်ပညာပေးလဲဆိုတော့ကျွန်တော်တသက်လုံး28 years လောက်မှာတစ်ခါမှမလုပ်ဘူးတဲ့အဲဉာဏ်ပညာတစ်ခုကိုရပါတယ်အဲ့တော့ကျွန်တော်ဆိုင်မှာတော့နာမည်ပေးထားတယ်ရာကုန်ဆန်လို့အဲကျွန်တော်မတူညီတဲ့ဆန်ကျွန်တော်မှာနှစ်မျိုးရှိပါတယ်အဲတစ်မျိုးကလည်း8000ကျီရှိတယ်နောက်တစ်မျိုးကလည်း8000ကျီရှိတယ်သို့တော်လည်းတစ်ခုချင်းကအများကြီးရောင်းရတာတော့မဟုတ်ဘူးဟောအဲ့တော့ဘုရားသခင်ကကျွန်တော်ဉာဏ်ပညာပေးတယ်မင်းအဲ့နှစ်ခုကိုပေါင်းလိုက်တဲ့ဆိုတော့ကျွန်တော်အဲ့နှစ်ခုကိုပေါင်းပါတယ်ပေါင်းတဲ့ရည်ရွယ်ချက်ကရည်ရွယ်ချက်နှစ်မျိုးရှိပါတယ်တစ်မျိုးကတော့ကိုက်အောင်ပေါင်းတာရှိပါတယ်ကျွန်တော်ကတော့ကောင်းအောင်ပေါင်းတာပါအဲ့တော့အဲ့ဒီဆန်တစ်ခုကိုပေါင်းခြင်းအဖြစ်ကျွန်တော်ဆိုင်မှာ10ယောက်လာရင်9ယောက်ကအဲ့ဒီဆန်ပဲဝယ်ပါတယ်ကျွန်တော်တောက်လျှောက်အဲ့ဆန်ကအရင်ရောင်းကောင်းတဲ့ဆန်ဖြစ်နေပါတယ်အာမနေ့ကပဲချွေပြည်သားပြန်ရောင်းတဲ့ညီမလေးတစ်ယောက်ဆန်လာဝယ်ပါတယ်သူကအာမနေ့ကယူသွားတဲ့ဆန်ဟို10ရာခိုင်နှုန်းမှာ9ရာခိုင်နှုန်းကအဲ့ဒီဆန်ဖြစ်ပါတယ်အဲ့ကြောင့်ရောက်လာတဲ့ဟိုညီကောင်မများလည်းဖျားသခင်နဲ့ဆူတောင်းခြင်းအဖြစ်ကောင်းကြီးဖြစ်ပါတယ်လို့ကျွန်တော်သက်သေခံပါတယ်ခင်ဗျာယေရှုတင်ပါတယ် Thank you so much ပါအဲ့ဒီ prophet ပြုချက်ကပါလဲဆိုတော့ယာကုပ်ကစိမ့်တော်လိဗနာပင်တော့ဒီအပင်၃ပင်ကိုပေါ့အတန်တန်ဖြားဖြားလုပ်တယ်ယောရှက်လိုက်တဲ့အခါမှာအဲ့ဒီယောရှက်လိုက်တဲ့အရာကသုံးနွားအစည်းပွားတွေမှာအကွက်ဒီအစင်းအပြောက်တွေဖြစ်သွားတယ်ဆိုတဲ့အရာကို prophet ပြုခဲ့တာဖြစ်တယ်။အဲ့ဒီ prophecy အတိုင်းပဲဒီဆံကိုသူရောလိုက်တဲ့အခါမှာရောင်အကောင်းဆုံးဆံဖြစ်လာတယ်။ hallelujah ။တမာချန်းစာထဲမှာအရာအားလုံးရဲ့အဖြေကရှိနေတယ်။သင်တစ်ခုပဲလိုတယ်ဝိညာဉ်မျက်စိမြင်တတ်ဖို့ဖြစ်တယ်။မြင်တတ်သောသူကိုတာ၍မြင်ရတဲ့အခွင့်ကိုဘုရားသခင်ပေးမှာဖြစ်တယ်။ဒီနေ့တချို့သောသင်ရဲ့လုပ်ငန်းတွေရက်နေတဲ့ဆိုတဲ့အရာကသင်မမြင်တတ်သေးလို့ဖြစ်တယ်။ဒီနေ့မှာဖခင်ကသင်ရဲ့ဝိညာဉ်မျက်စိကိုဖွင့်ပေးပြီ။